မင်္ဂလာပါရှင်နိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုဂရမ်ဘီယာနိုင်ငံကတရားဆွဲဆိုခြင်းကိုရင်ဆိုင်ဖြစ်ရှင်းတာဟာတာဝန်ယူမှုတာဝန်ခံမှုကိုပြသခြင်းဖြစ်ပြီးအမှန်တရားနဲ့တရားမျှတမှုကိုဖော်ထုတ်ခြင်းဖြစ်တယ်လို့ NC အပြည့်ရအဖွဲ့တွေကပြောဆိုလိုက်ပါတယ်ကျွန်တော်အမှန်တရားနဲ့တရားမျှတမှုကိုဖော်ထုတ်ဖို့ဖြစ်တယ်လို့ကျွန်တော်တို့ယူဆတယ်တိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်မှာစစ်ပေးဒုက္ခတဲ့၉000ကျော်အထိရှိလာနေပြီဖြစ်လို့စစ်ပေးရှောင်စည်းရင်းတွေကိုတဆိုင်မမတ်ကောက်ယူထုတ်ပြန်နေတဲ့ရခိုင်တိုင်းရင်းသားမျိုးနွယ်အစည်းအရုံးကပြောပါတယ်ရှမ်းပြည်နယ်မှာတော့နှံတူမြစ်ပေါ်အထက်ရေရွာရေကာသာတိစောက်ဖို့ရွာတူရွာသားနဲ့လာရောက်တွေ့ဆုံမဲ့မြစ်စစ်ဝင်ကြီးနဲ့အဖွဲ့ကိုတောက်လုံရွာတူရွာသားတွေကတားဆီးဆန္ဒပြခဲ့ကြပါတယ်နိုင်ငံတကာတရားရုံး ICJ မှာမြန်မာနိုင်ငံကိုဂရမ်ဘီယာနိုင်ငံကတရားဆွဲဆိုခြင်းကိုရင်ဆိုင်ဖြစ်ရှင်းတာဟာတာဝန်ယူမှုတာဝန်ခံမှုကိုပြသခြင်းဖြစ်ပြီးအမှန်တရားနဲ့တရားမျှတမှုကိုဖော်ထုတ်ခြင်းဖြစ်တယ်လို့ NC အပြည့်ရဲ့တိုင်းရင်းသားလက်နက်ကိုင်စေဖွဲ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်ထိုင်းနိုင်ငံချင်းမိုင်မြို့က Holiday Inn Hotel မှာဒီဇင်ဘာလ၂ရက်နေ့ကနေ၄ရက်နေ့ထိကျင်းပခဲ့တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရေးစစ်ရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးထားကြတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးပြီးတင်းစားရှင်လင်းပွဲမှာထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်ဒီ ICG ကိစ္စဆိုတာဒါစံသစ်တဲ့ကျွန်တော်တို့အားလုံးအတွေ့နိုင်ငံရေးအားဖြင့်စဉ်းစားရတဲ့စဉ်းစားချက်ဖြစ်ပါတယ်ဒါကျွန်တော်တို့တနိုင်ငံလုံးနဲ့ဆိုင်တယ်လို့ကျွန်တော်တို့ဒီဒီတိုင်းသားလက်နက်ကိုင်တော်လိုင်းအဖွဲ့တွေအနေနဲ့ကလည်းမလွဲမသွေဒါစဉ်းစားကြရတာဖြစ်တယ်။ဒါကြောင့်မို့ဒီရာကိုလည်းကျွန်တော်တို့အချိန်ပေးပြီးတော့မှကျွန်တော်တို့လို့စဉ်းစားခဲ့တယ်။အဲအဲ့တော့ကျွန်တော်တို့ရဲ့သဘောထားကတော့ဟိုပြောပြရရင်ခုအပြည်ပြည်ဆိုင်ရာတရားရုံးအန်စီချင်းမှာပြည်တော်သူမြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကတရားဆွဲဆိုတာကိုကျွန်တော်ရင်းဆိုင်ဖြေရှင်းကြရမှာဖြစ်တယ်။အဲ့ဒါအစိုးရရဲ့တာဝန်ယူမှုတာဝန်ခံမှုကိုဒါပြတ်တပြီးရောမှာလားကျွန်တော်အမှန်တရားနဲ့တရားမျှတမှုကိုဖော်ထုတ်ဖို့ဖြစ်တယ်လို့ကျွန်တော်တို့ယူဆတယ်။တစ်ဆက်တည်းမှာပဲနိုင်ငံတကာဗြိတိန်ရင်းစာချုပ်စာတမ်းကတိကဝတ်တွေကိုလိုက်နာဆောင်ရွက်တာအမျိုးရာပြန်လည်တင့်မြင့်ရေးနဲ့ရေရှည်တည်တံ့ခံမြဲတဲ့ပြည်တွင်းစစ်ငြိမ်းချမ်းရေးကိုအမြင့်ဆုံးအကောင့်တွေဖော်နေတာဟာနိုင်ငံတကာအတိုင်းဝိုင်းမှာတိုင်းပြည်ရဲ့ပုံရိပ်မြင့်မားလာမှာဖြစ်တယ်လို့လည်းအစည်းအဝေးပြီးထုတ်ပြန်လိုက်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဒါအပြင် NC အပြည့်ရဲ့တိုင်းရင်းသားကောင်းဆောင်တွေနဲ့ကိုယ်စားလှယ်တွေခရီးတော်လာခွင့်နဲ့လွတ်လပ်စွာစီယုံပြိုးဆိုခွင့်နဲ့ပတ်သက်လို့ကန့်တတ်တားဆီးထားမှုတွေဟာ NC စာချုပ်ပါအချက်တွေနဲ့ကွဲလွဲနေတာကြောင့်ယုံကြည်မှုတည်ဆောက်ရမှာတည်ရောက်မှုရှိလာနိုင်တဲ့အတွက် PPSD ကကန့်ကွက်ကြောင်းလဲထုတ်ပြန်ချက်မှာထည့်တွင်ဖော်ပြထားပါတယ်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစ်စေးရီတဘောတူစာချုပ်အကောင့်တွေဖုံးမှုဆိုင်ရာညှိနှိုင်းအစည်းအဝေး JNCM ကျင်းပရေးနဲ့ပတ်သက်လို့တော့အစိုးရဘက်ကဒီဇင်ဘာလ18 19 20ရက်နေ့မှာကျင်းပဖို့နဲ့မဆလကုံမှာပြည်ထောင်စုငြိမ်းချမ်းရေးညီလာခံကျင်းပဖို့ဆိုတဲ့အဆိုပြုချက်အပေါ်ဆုံးဖြတ်ခဲ့တာတွေနဲ့ပတ်သက်လို့ဘူမူကြီးဆိုင်ကန်ကအခုလိုပြောဆိုပါတယ်အဲ့ဒီအပေါ်လည်းကျွန်တော်ဘက်ကပြန်လေးဆွေးနွေးခဲ့ကြတယ်တော့လိုအပ်ချက်ရရောတခြားအကြောင်းကြောင့်ပြင်ဆင်မှုပိုင်းနဲ့လိုအပ်တဲ့အတွက်ကျွန်တော်တို့ဘက်ကတော့ဒီမှာပြန်လည်အစုပြုလို့ပို့တော့ရှိတယ်ဒီလာမဲ့2020တလပိုင်းပထမပတ်လောက်မှာတော့အဲ့လိုအဆင်ပြေတယ်ဆိုတဲ့အနေထားတော့အဆုံးဖြတ်ချတဲ့အပိုင်းရှိတယ်အပိပိဆိုင်ရာတရားရုံး ICJ မှာတရားရင်ဆိုင်ဖြစ်ရှင်းဖို့အတွက်အစိုးရနဲ့တက်မတော်ပူပေါင်းလှုပ်ဆောင်ခြင်းဟာအစိုးရကတာဝန်ယူတာဝန်ခံမှုကိုပြသခြင်းဖြစ်တယ်လို့ငင်းချိန်လုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ရာရီအဖွဲ့ကောင်ဆောင်ပူချွတ်ကြည်ရွတ်စစ်ကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံချင်းမဲ့မြို့မှာဒီဇင်ဘာလ၂ရက်နေ့ကစတင်ကျင်းပခဲ့တဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစ်စစ်ရေးတဘောတူစာချုပ် NC လက်မှတ်ရေးထိုးထားတဲ့တိုင်းနာလက်နက်ကိုင်တော်လိုင်းရဲ့အဖွဲ့စင်ဖွဲ့ရဲ့ငင်းချင်းလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးအဖွဲ့မိန်ကုန်းမှာ PPSD ရဲ့အဖွဲ့ကောင်ဆောင်ဘိုးချိုချီရွတ်စစ်ကပြောဆိုလိုက်တာပါ FBP ဆိုင်ရာတရားရုံး ICJ မြန်မာနိုင်ငံကိုဗမ်ပြာနိုင်ငံရဲ့တရားစွဲဆိုခြင်းအားငင်းချင်းရေးရှင်ရဲ့အဖွဲ့အစိုးရနဲ့တက်မတော်ပူပေါင်းလှုပ်ဆောင်မင်းစွာဟာဒီကိစ္စကိုအကျိုးရကတာဝန်ယူတဲ့တာဝန်ထားတဲ့စွာကိုပြတ်ထအင်းပြန်ဖြစ်ပါတယ်စေတမေကတဲ့တည်းအထောက်အထားခံလို့မှုတော့အကြည့်ရှိတဲ့စွာကလည်း
ဒီဇင်ဘာလ၄ရက်နေ့အထိကျင်းပခဲ့တဲ့အဲ့ဒီအစည်းအဝေးမှာ JICM အစည်းအဝေးကျင်းပနိုင်ရေးကိစ္စ NCA အပြည့်ရတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့ PPSD ဖွဲ့စည်းမှုနဲ့ပတ်သက်တဲ့လုပ်ငန်းလမ်းညွှန်မှုတွေဆွေးနွေးအတည်ပြုရေးကိစ္စနဲ့လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံတကာရေးရာကိစ္စတွေအပါအဝင်ငြိမ်းချမ်းရေးရှေ့ဆက်တွန်းနိုင်ရေးကိစ္စတွေကိုအဓိကထားဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ဒီအစည်းအဝေးစတင်တဲ့နေ့မှာပဲဘူချုပ်ကြီးရွတ်စစ်က NCA ပြတန်းချက်အတိုင်းလိုက်နာဆောင်ရွက်ဖို့လိုပြီးနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့လည်းထည့်သွင်းပြောဆိုခဲ့ပါတယ်NCA အပြည့်အစုံချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့ရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD အစည်းအဝေးကိုတော့ခေါင်းဆောင်ကိုယ်စားလှယ်60လောက်တက်ရောက်ခဲ့ပါတယ်။တိုက်ပွဲတွေကြောင့်ရခိုင်ပြည်နယ်မှာစစ်ဘေးဒုက္ခတွေကိုတောင်းကျော်အထိရှိလာနေပြီလို့စစ်ဘေးရှောင်စည်ရင်တွေကိုတဆိုင်မမတ်ကောက်ယူထုတ်ပြန်နေတဲ့ရခိုင်တိုင်းရင်းသားမျိုးနွယ်များအစည်းအရုံးကပြောပါတယ်။အခုရရှိထားတဲ့စီးရင်ဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကနေဒီနှစ်နိုဝင်ဘာလနောက်ဆုံးပတ်အထိကောက်ယူရရှိထားတဲ့စီးရင်တွေဖြစ်ပါတယ်။စစ်ပေးဒုက္ခတွေဟာတိုက်ပွဲဖြစ်ပွားနေတဲ့မြို့နယ်ရှစ်မြို့နယ်မှာရှိနေကြတာဖြစ်ပြီးမြေပုံနဲ့ရစ်သိတောင်မြို့နယ်တွေမှာအများဆုံးရှိတယ်လို့ဆိုပါတယ်။ဒီထက်မကများတဲ့အနေအထားပဲရှိမယ်။ကြားထဲမှာခံရတာကပြည်သူတွေဖြစ်တဲ့ပြည်သူလူထုရဲ့စီးရင်ဒုက္ခတွေပေါ်မှာနေပြီးတော့နှစ်ဖက်စလုံးကတက်ညာဖို့ကောင်းတယ်လို့ပြောချင်ပါတယ်။အစိုးရဘက်ကတော့ရခိုင်ပြည်နယ်မှာစစ်ပေးဒုက္ခတွေ3000ကျော်ရှိတယ်လို့ပြီးခဲ့တဲ့မိုးတွင်းကာလကထုတ်ပြန်ခဲ့ပေမဲ့လက်ရှိမှာဘယ်လောက်ရှိနေပြီဆိုတာထုတ်ပြန်တာမတွေ့ရသေးပါဘူးခုကတော့အရင်တုန်းကလို့ကယ်ဆယ်ရေးသိမ့်မရဘူးဆန်စီစားလဲနည်းနည်းပပလောက်အခက်ခဲရှိလာမယ်လေအရင်တုန်းကတော့ရတယ်အဲ့ဒီကကယ်ဆယ်ရေးတွေပေးလာတာကိုစားတာပဲရခိုင်ပြည်နယ်မှာတိုက်ပွဲတွေပုံမှုပြင်းထန်လာတာနဲ့အမျှစစ်ပေးဒုက္ခတွေအရေးအတွက်ဟာပုံမတိုးလာနိုင်မဲ့အနေအထားမှာရှိနေပါတယ်။လက်ရှိရှိနေတဲ့စစ်ပေးဒုက္ခတွေတွေအနေနဲ့နေရပြန်နိုင်ရေးထက်တို့ရဲ့စောင့်ဝတ်နေရေးဟာအဓိကအရေးကြီးနေတယ်လို့ပြောကြပါတယ်။ဒီတဲ့တင်ကတော့နရင်ကြရာတည်တင်းဌာနကပြပို့ထားတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့စည်ရဲမွေးတွင်မှုနဲ့မွေးရေးဆေးဝါးတုံးဆွေးမှုများပြားလာတဲ့အတွက်ကြောင့်အကြမ်းဖက်မှုနဲ့မနေမှုတွေတစ်နေ့ဆက်တစ်နေ့ပုံမများပြားလာတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာစည်ရဲမွေးတွေမှုနဲ့မွေးရေးဆေးဝါးတုံ့ဆွေးမှုများပြားလာတဲ့အတွက်ကြောင့်အခုလိုမွေးမှုတွေအကြမ်းဖက်မှုတွေများပြားလာတာဖြစ်တယ်လို့ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကမွန်ပြည်နယ်အစိုးရအဖွဲ့ဝင်ပို့အုပ်တိုင်းရင်းသားရေးရာဝန်ကြီးကမွန်တဲ့အင်ဂျင်စီကိုပြောပါရယ်အမျိုးသမီးတွေအပေါ်နှီးမျိုးစုံနဲ့အကြမ်းဖက်မှုတွေကိုအရေးယူဆောင်ရွက်တဲ့အချိန်မှာအကြီးလေးဆုံးပြစ်ဒဏ်ချမှတ်တင်တယ်လို့ပြောဆိုခဲ့ပါရယ်လင်ပိုင်းဆိုင်ရာအကြမ်းဖက်ခံရတဲ့အမျိုးသမီးတွေကလေးသူငယ်တွေတရားရင်ဆိုင်ရာမှာပဲဖြစ်ဖြစ်အကူအညီလိုအပ်ရင်ပဲဖြစ်ဖြစ်အထောက်အကူဖြစ်စေမယ့်ဟော့လိုင်းအရေးပေါ်ဆက်သွယ်ရေးဖုန်းတစ်ခုကိုစံပြလူထုအခြေပြုဖွံ့ဖြိုးရေးအဖွဲ့ကစတင်ဖွင့်လှစ်ခဲ့ပါတယ်ဒီတင်းကတော့မွန်တဲ့အင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်ရှမ်းပြည်နယ်မှာတော့နံပါတ2မြစ်ပေါ်အထက်ရဲရွာရေကာသာတိဆောက်ဖို့ရွာတူရွာသားနဲ့လာရောက်တွေ့ဆုံမဲ့လျှက်စစ်ဝင်ကြီးအဖွဲ့ကိုတောက်လုံရွာတူရွာသား300ကျော်ကနိုဝင်ဘာလ24ရက်နေ့ကတာစီဆန္ဒပြခဲ့ကြပါတယ်။ဝင်ကြီးအဖွဲ့ကိုမကြိုဆိုတဲ့အပြင်ကန့်ကွက်တဲ့အတွက်ကြောင့်ရွာသားတွေကိုဘာမှကူညီနိုင်မှာမဟုတ်ဘူးလို့ဝင်ကြီးဦးဆိုင်ဆိုင်တလုံးကရွာသားတွေကိုပြောပါတယ်။ရတူရတာတွေဖက်ကတော့အစိုးရက P2 တွေရဲ့အတန်ကိုနားမထောင်ပဲမကူညီတာကြောင့်ရေကာတာဆောက်လုပ်ရေးကို P2 တွေဆန္ဒပြကန့်ကွက်ရတာဖြစ်တယ်ဆိုတာပြန်ပြောတယ်လို့တောက်လုံဒေတာခန်တွေကရှမ်းတနော်စင်ကိုပြောပါရယ်တောက်လုံရွာဟာအထက်ရေရွာရေကာတာတိဆောက်မဲ့နေရာရဲ့အပေါ်မှာတည်ရှိပါရယ်တရုတ်ဂျပန်ဂျာမနီဆူဇလန်ကုမ္ပဏီကပူးပေါင်းတိဆောက်မှာဖြစ်ပါရယ်
အထက်ရွာရေကာတာတိဆောက်ပြီးစီမဲ့ဆိုရင်တာလုံးရွာတို့ရွာတာ900လောက်ရွှေ့ပြောင်းနေရမှာဖြစ်ပါတယ်။မြို့ဩစာကောင်းမွန်တဲ့လေယာချမ်းမြေရှေ့ဟောင်းစီဒီပထိုးတွေရေအောက်ရောက်ရှိမှာဖြစ်ပါတယ်။ဒီတဲ့တင်းကတော့ရှမ်းတန်တော်စစ်တင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကချင်ပြည်နယ်မှာတော့ဌာနေတိုင်းရင်းသားတို့ရဲ့ညရာအခွင့်ရေးနဲ့ပတ်သက်တဲ့ဆွေးနွေးပွဲတစ်ခုကိုမြစ်ကြီးနားမှာပြုလုပ်ခဲ့ပါတယ်။အန်တီဘေကိုထွက်ကောင်းဝဲ။ယေကကတဲ့ထွက်ချွန်းနေ။နေမြေခံဖြစ်တဲ့ကျမတို့ကမပိုင်ရပဲတခြားသူတွေကလာရောက်လွမ်းမိုးနေကြတယ်အဲ့လိုဖြစ်နေတယ်ကျမတို့ကိုတခြားကိုရှေ့ခိုင်းတယ်တိလေးလေးဆိုတဲ့ကတ်သက်နေမြေတွေတတ်မှတ်ပေးလိုက်တယ်ပြီးတော့တခြားသူတွေကအဲ့ဒီနေရာမှာရွှေ့ကျင်စားတယ်အဲ့လိုတွေလုပ်တယ်ငွေကြေးချမ်းသာတဲ့သူတွေကခက်ခဲတဲ့သူတွေရောင်းတဲ့လေယာဉ်မြေတွေကိုပြန်ဝဲတယ်အဲ့လိုတွေရှိတယ်အဲ့ဒါကြောင့်ဒီဆွေးနွေးပွဲကိုရောက်လာတာကတကယ်ကိုကိုယ်တိုင်ကြုံခဲ့ရတာကြောင့်ရင်ထဲမှာအယံခံစားရတယ်။ကျမတို့ရွက်ရွာကိုကျမတို့ဘယ်လိုပိုင်ဆိုင်နိုင်မယ်ဆိုတာကိုစဉ်းစားနေတယ်။ဒီစီစဉ်ကိုကချင်လူမှုဖွံ့ဖြိုးရေးအဖွဲ့ KDNG ဥဆောင်ပြီးနိုဝင်ဘာလ28ရက်နေ့နဲ့28ရက်နေ့မှာအမ်ဘာဖဲလစ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဆွေးနွေးပွဲမှာကရင်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ကလည်းပါဝင်ခဲ့ပြီးကရင်ပြည်နယ်ကအခြေအနေနဲ့ကချင်အခြေအနေကိုချိတ်ထိုးကရှင်းလင်းဖော်ပြခဲ့ပါတယ်။ကချင်ဒေသခံတွေကမြေယာဆုံးရှုံးခံရမှုတာယာဇာတ်ဆုံးရှုံးမှုတွေကိုကာကွယ်ဆောင်ရှောက်မဲ့အကြောင်းအရာတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။တနည်းအန်တီယာနမူကနေလေယာဉ်မြေတွေကိုခေါင်းစဉ်မျိုးမျိုးတက်ပြီးသိမ်းလိုက်နိုင်တဲ့အထိနီလန်းတွေတုံးနဲ့ဒီလိုလုပ်နေတာဆယ်စုနှစ်ရှိပြီးဌာနေဒေသခံတွေကဘာမှမပြောဘဲနေခဲ့တော့ကြည်နေရင်တယံဇာတ်တွေကုန်သွားတယ်။မြေယာမပိုင်ဆိုင်တဲ့လောက်ရှိနေပြီ။ဒါကြောင့်ကျွန်တော်တို့မူရင်းဒေသခံတွေကိုယ်တိုင်ဘယ်လိုကောက်ွယ်မယ်ဆိုတဲ့ပညာတက်ဖို့လိုပြီးဆိုပြီးတော့ဌာနေသားတို့အခွင့်အရေးကိုသင်ယူတာဖြစ်တဲ့ဒီဆွေးနွေးပွဲမှာမြေယာတင်စီခံခဲ့ရတဲ့ဘူတာအောင်ချီဖွေဆော်လွန်မြစ်စုံဟူကောင်ဖာကန်ပမောဆာတဲ့နေမြေအတီတီကဒေတာခန့်50ခန့်ပါဝင်တက်ရောက်ခဲ့ပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။